好，哎，昨天就到我们跟那了，厉害嘞，厉害嘞，厉害，老恁当军人家呗。เนี่ยก็ได้ไปที่จะจ้างไปได้เนี่ยก็หัวเลยมาอย่างลงมาตัวเราจะมีอย่างนึงพูดสิอย่างนั้นเป็นคาราโอเกะที่อยู่ที่ตัวเราไม่มีอะไรเลยแต่เข้าไปสิบีแล้วก็แบบแล้วคุณเรามาอย่างงาตรงนี้งาเข้าเราต้องสิบีใช่ไหมอ่ะอย่างนู้นเป็นเจ้าอะไรเงี้ยเข้าไปเข้าไปเนี่ยไม่อยากจะกูมองมาเลยใช่ไหมอะไรเงี้ยเข้าไปเช่นเช่นมีเรื่องสุดเลยเล่าไปอะไรเงี้ยสุดเลยเล่าไปเลยไอ้ปัญเจียเองที่แกนำมาบอกเลยใช่ไหม อะไรอ่ะเราเซ็กแค่ละหมดแล้วก็ไปจีนเราชิวแต่แม่โอ้เราไปเอาเนื้อตัวเราตัวเราตัวมีจีเอ็นอะจีวีอาร์เจอร์วันนั้นก็ต้องเงินจีนสูบสูดเต็มแล้วก็ใช่ไหมรูปยาลายไปสุดเลยเช่นนี้นั่นเนาะว่าเพื่อนเนี่ยก็เอลูมีวันนั้นไอ้เช่นนี้เราเปลี่ยวอะไรบ่ไอ้เช่นมีงานชีเอ็นนี่เนาะมีงานทำอะไรเช่นว่ากูเลยวันตาเลยเปลี่ยวเลยเปลี่ยวครับแต่ละนี่เวลาเราคุยเวรีมีว่าเราเซ็กคุยยังกูรักมีชีวิตละอะคันนั้นคันนั้
ဘုန်းကြီးရောက်ဟိုင်ဘုန်းကြီးရောက်မှာစိတ်ကူးနေတယ်။ရရတဲ့နေရာမှာလို့ဟိုဘယ်လိုပြောမကြုံတဲ့အချိန်ပေါ့နော်စိတ်ကူးနေတာပေါ့နော်အမြဲတမ်းကြီးတော့ရောက်တဲ့နေရာလေးမှာစိတ်ကူးနေတယ်ဆိုတာတက်ဘယ်လိုမှတိုက်ဆိုင်သွားအောင်မှာဘုတော်တော်ဆိုတူတူနဲ့ကန်းချေသွားတော့တူတူနဲ့ပါဟာအဲ့လိုဆိုတော့ဒီလို beach လေးမှာအဲမင်္ဂလာတောင်လောက်ရင်လည်းမစိုးဘဲနော်အဲ့အဲ့လိုမျိုးလေးစဉ်းစားမိတာပေါ့အဲ့လိုမျိုးတိုက်ဆိုင်တဲ့အချိန်ကြီးဆိုလို့ရှိရင်တော့လည်းဟိုဘယ်လိုပြောစိတ်ကူးနေမိတာပေါ့နော်ဟာကျိုးအများကြည့်တာကြည့်လားအဲ့လိုတော့ကြိုပြီးတော့ငါပင်နေမှာတော့လှုပ်ချင်တယ်ဆိုတဲ့နေရာတော့မရှိဘူးတော့ကြိုကြည့်ရဆိုတာလည်းเนาะတကယ်လုံးမပဲကြိုကြည့်လို့ရမှာအခုကလှုပ်ဖို့အစီအစဉ်မရှိသေးဘူးဆိုတော့ကြိုကြည့်ရချက်စီအဲ့တရင်ချက်မှာတော့ကြိုကြီးကတက်ဖို့ရှိတာဒီတရင်ချက်နဲ့ဒီပေါ်ဒီတရင်ချက်အစီအစဉ်မရှိဘူးဒီနှစ်လည်းမစုံမြန်ဘူးပေါ့နော်အဲ့ဒါခုမှတခုခုများကာတီထားလို့လားကာတီရလို့လားအရင်ကသဘောတူရလို့မယူလို့ရတာမဟုတ်သဘောကျလိုက်လို့မယူသေးတာဘူးဘယ်လိုလဲမဟုတ်တော့အမဟိုအမကအဲ့လိုမျိုးကာစီထားတဲ့ဟာတွေဘာမှတော့အဲ့လိုမျိုးမရှိဘူးမိရရတဲ့ဟိုအရွယ်တန်အချိန်တန်တွေအရွယ်ရောက်တယ်ဆိုလို့ရှိရင်ယူဟိုကိုချစ်တဲ့သူကလည်းဟိုမယူလို့လည်းမဟုတ်ဘူးဒါပေမဲ့အမကိုယ်တိုင်ကဟိုကိုယ့်ရဲ့ရည်မှန်းချက်လေးရှိရင်နောက်တော့ကြာကြီးလာလေလေစဉ်းစားတာကိုယ့်ရဲ့ကြီးများတက်တာလားမသိဘူးဒါမှမဟုတ်တက်ကြီးလို့ပဲစဉ်းစားကြောင်းလားအဲ့လိုမျိုးလေကိုလှုပ်ချင်တာလေကိုဖြစ်ချင်တာလေညာနောက်တော့အမေတို့ကိုလည်းဟုတ်ပြည့်စုံခြင်းတည်းပေါ့နော်ကိုမရှိလို့ရှိရင်အမားတို့အိမ်မှာကြတော့အမားအကြီးဆုံးလုံးဖြစ်နေအောင်အကြီးဆုံးလုံးဖြစ်နေဆိုတော့မိရဲ့ကျမ်းမာရေးပဲဖြစ်ဖြစ်နော်အိမ်ရဲ့ကိစ္စရေးပဲဖြစ်ဖြစ်အိမ်ရဲ့စီးပွားရေးပဲဖြစ်ဖြစ်ကိုကမှအကောင်လုံးဥဆောင်နေတယ်လုံနေရဆိုတော့လေကိုကအကြီးဆုံးလုံးဖြစ်နေအောင်နော်အမားမရှိတော့လေအဲ့တော့အဲ့ဟာလေးငါမရှိလို့ရှိရင်အဆင်ပြေပါမလားလို့ဒါပြောနော်အဲ့လိုမျိုးလေဉာဏ်တွေးပြီးရင်လည်းဟိုဘယ်လိုမှမယူပြတ်သေးဘူးလို့ပဲပြောရမှာပေါ့အဲ့လိုမျိုးအခြားရည်မှန်ချက်တစ်ခုကပါများခံနေလို့လားပေါ့နော်ဥပမာငါပါဖြစ်မှဒါကြာကြာညီမချက်ကတော့ရှိရတယ်ညီမချက်ကတော့အမအဲ့ဟိုဘယ်လိုလဲမလို့ရှင်ကကောင်းကောင်းလေးရိုက်ချင်တယ်အမဘွားမှာကိုကတရုတ်ဆောင်ဆိုတော့တရုတ်ဆောင်ဟိုကိုစိတ်တိုင်းညာဖြစ်တဲ့ဇလန်းလေးကိုလှုပ်ချင်တာကိုယ့်ရဲ့အိမ်မက်ပေါ့ကိုယ့်ရဲ့အိမ်မက်ပေါ့နော်ကိုယ့်ရဲ့ညီမချက်ပေါ့အဲ့လိုပြောရမှာပေါ့အဲ့ဟာလေးကလည်းရှိသေးတယ်